အားလုံးပဲမင်္ဂလာပါ။မေးစစ်မြန်မာစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ကျမတို့မေးစစ်မြန်မာ channel ကနေပရိသတ်တို့အတွက်နေ့စဉ်မြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့သတင်းတွေနဲ့ထူးခြားစိတ်ဝင်စားစရာ၊ဖူးထူးထားရစရာအကြောင်းအရာတွေကိုနေ့စဉ်တင်ဆက်ပေးနေတာဖြစ်လို့မေးစစ်မြန်မာ channel ကို subscribe လုပ်သေးရင် subscribe လုပ်ပေးဖို့နဲ့ဗီဒီယိုသစ်တင်တိုင်းချက်ချင်းသိရအောင်လို့ဘေးနားကအခန်းကောင်းလေးကိုလည်းနှိပ်ပေးဖို့မေးပါနဲ့နော်။完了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 ！你都不嫌多，风风的小脸温暖我的心窝。